ကျေးဇူးတော်ရှင်ဧကမဟာပန္နိတာမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော့တွင်23ရက်9လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောပုဂ္ဂိုလ်3မျိုးယောဂသည်3ယောက်ဥပမာပြတရားတော်ကိုယ်ကောင်ဟာယောဂရှိတယ်မသိကြဘူးယောဂရံယောဂရောကြီးပဲဆိုတော့သိရမလို့ယောဂရှိတဲ့ပုဂ္ဂိုလ်တွေကသုံးမျိုးရှိတယ်လို့မှတ်ကြယောဂရှိတဲ့ပုဂ္ဂိုလ်ကမျိုးပါသုံးမျိုးရှိတယ်လို့သူမျိုးဒါရမကိုမှတ်ထားတာကိုယ်ကောင်ယောဂရှိတဲ့ပုဂ္ဂိုလ်ကတော့ကိုယ်ကောင်လည်းရမယ်သစ္စာကံလည်းရမယ်အကျိုးရှိကံလည်းရမယ်လို့ဆိုလို့ရှိရင်ဒီလိုတော့ရှိတဲ့ပုဂ္ဂိုလ်ဟာသေကံသစ္စာကံယောဂီအကျိုးရှိကံအကောင်းဆုံးနဲ့ကျင်းများတယ်လို့ဆိုပြီးသိပါတယ်ယောဂတရားကံတော့သိရမယ်လို့မှတ်လိုက်တယ်မှန်ပါတယ်ကိုယ်ကောင်လည်းရတယ်နော်။သက်သာကောင်လည်းအပြည့်စုံကောင်။အဲဒီရတာပေါ့ရောင်းကောင်များကတော့သူကတော့ကျင်းနဲ့ဘုံနဲ့မဆိုသူရတာ။ဒီလိုရောင်းတာကတော့တမျိုး။ကိုယ်ကောင်ကောင်သက်သာကောင်အပြည့်စုံကောင်နဲ့ကျင်းလို့ကြတာမျိုးများတော့လေ။ဘုံရဲ့ဝါရမရဲ့ရောင်းရောင်းတာကတဏ္ဍာရောင်းတာတော့ရခြင်းအားလုံးဝါရမရဲ့ဒီမှာဒီကံကံတစ္ဆာကံပြုစုကံအကောင်းဆုံးမြင်ရတယ်။ကျောင်းဉာဏ်များတဲ့သူ့ကျက်ကဘယ်လိုပါလဲ။ဒီမှာဒီမှာအဲဒီဘက်ကတော့ဘယ်လိုလဲ။သင်ကမျက်နှာမှာယောဂါကိုပြောပါဦး။အခုပြောသေးတာကသင်နံပါလို့မှတ်ထားရတယ်ပေါ့။မျက်နှာမှာယောဂါကတော့ဘယ်လိုယောဂါလဲလို့လည်းမျိုးလို့ရှင်းရှင်း။ဒီကံကရဟောဘာကံရမလား။အပြည့်စုံကောင်းလည်းရမယ်လို့ဆိုလို့ရှိရင်ဆိုဒီလိုကားလို့ဆိုလို့ရှိရင်ဆိုတဲ့အနာရောက်ရှိတဲ့ဆိုသူ့နာကမဖြစ်တော့ရနာဖြစ်နေတော့ရကိုယ်ကောင်ကလည်းကိုယ်ကောင်ရပြီဖြစ်ဖြစ်မရဘူးဖြစ်ဖြစ်ဒီကြပါလေ။သစ္စာကောင်ရပြီဖြစ်ဖြစ်မရဘူးဖြစ်ဖြစ်တော့အပြည့်စုံကောင်ရပြီဖြစ်ဖြစ်မရဘူးဖြစ်ဖြစ်အဲ့ဒီယောဂတော်ကတမျိုးဒီယောဂကြီးတဲ့မှာလူတွေပြင်းတဲ့ယောဂကသုံးမျိုးရှိတယ်နော်တတ္တဝရောဂါတွေကတော့ဒီကံဝါကံရပါမှအပြည့်စုံကံရပါမှဥပ္ပေနာရရလို့ဆိုလို့ရှိရင်ဒီကံဝါကံအပြည့်စုံကံရပါမှဒီကတော့အသက်ရှင်တဲ့ပုဂ္ဂိုလ်နော်တမျောက်ပါကျန်ပြောပါဦးနော်ဒီကံကဘုန်းကြီးတရားဓမ္မတွေကိုယ်ကိုဒီညာဘုရားဆိုရတယ်ဘုဒ္ဓကိုယ်တော်ဘိုးရောင်နေတယ်ဆိုတာဓမ္မကိုသူကျင့်ကြပါမယ်။အဖေအဥ္ကမာပြရတာကိုဒကမန်တို့ကိုပေါ်တော်မောင်နှံတို့ကမှတ်ထားပါဦး။မှန်ပါဘူး။ကျင့်နာတော့ရောဂါကြရတော့ဆိုရင်ဓမ္မကိုဘိုးရောင်ကြောက်ကြရောအပြည့်စုံကောင်းလို့ရန်ညာတော့ရောသူရောကတာ။ဘယ်နည်းနဲ့မှမတက်တာဘိုးရောင်မှန်ပါဘူး။ကျင့်နာတော့ရောဂါကြရောဘိုးရောင်ကြောက်ကြရောအပြည့်စုံကောင်းရန်ညာတော့ရောအဲသဏ္ဍာန်ပါယောဂကြရတာသိပါရဲ့ဗာဓမ္မလင်းကြ။သဏ္ဍာန်ပါယောဂကြရတာသူယောဂကိုကသိပြီတော့မှမြင်ရတဲ့အတွက်သိကံရပြီဖြစ်ဖြစ်မရဘူးဖြစ်ဖြစ်။ကောက်ကောက်ကံရပြီဖြစ်ဖြစ်မရဘူးဖြစ်ဖြစ်။အပြီးစုကံရပြီဖြစ်ဖြစ်မရဘူးဖြစ်ဖြစ်သူရတော့ချင်းဒီယောဂကမှအဆမပ်ပါပဲကြောက်ပါလား။သိကံသဏ္ဍာန်ပါယောဂကြရတာဗာဓမ္မကထားလိုက်တဲ့ဒီရောဂါဖြစ်တယ်။ဒီကံသစ္စာကံအပြည့်စုံကောင်းရမှာဖြစ်တယ်။ဆန်းပါ့မှန်ပါ့။ဘုဒ္ဓဘုန်းကြီးမသိကြဘူးလား။မှန်ပါ့။ဘုရားမှာပြောကြတယ်ဆေကံဝါကံပြည့်စုံကောင်းရမှာတော့လေ။မှန်ပါ့။နိမ့်မှာပြောကြတယ်ဆေကံရာဇိဖြစ်ခြင်းမရဘူးဖြစ်တယ်။သစ္စာကံရာဇိဖြစ်ခြင်းမရဘူးဖြစ်တယ်။အပြည့်စုံကောင်းရာဇိဖြစ်ခြင်းမရဘူးဖြစ်တယ်ဒီကြောက်မှာတော့လေ။ရောဂါတွေရောဂါတွေသုံးဏ္ဍယောဂကြတော့ဘုန်းကြီးဗာရမတွေမှတ်ကြပါတယ်။ဒီယောဂကအပြည့်စုံကြရမှသူ့ရဲ့ဘာသာတက်တာ
ဝေနာမထမယ်မဟုတ်ဆိုတော့ကြောပြ။အဲဒီလိုပါဖြင့်ဘုန်းကြီးဝါရမတွေကဒါဥပမာဘုရားကပြရလို့ပါလား။ဥပမာပြရတယ်လို့ဘုန်းကြီးဝါရမတွေမှတ်ပါနော်။ဥပမာပြရတာ။ဥပမာကလည်းပြရလိုက်တယ်ဆိုတော့ဥပမာသုံးမျိုးဖြင့်ဘုန်းကြီးဝါရမကိုအရှင်းကြီးရှင်းပေါ်လို့ဆိုရတာမရှင်းဘူးလားရှင်းပါရဲ့တဲ့ဘာကြောင့်ပြောရပါလို့ပထမဆုံးကတော့ဆိုတော့ဘုရားရှင်ကြီးကပြည့်ပြီဘုရားကနာရနာရသူကဒီဘုရားကစစ်တမ်းမှန်တယ်မှန်ပါဘုရားကဘုရားမလို့ပြောတယ်ဘုရားပြောတယ်ဘုရားနာရနာရသူဟာပါတယ်စစ်တမ်းမှန်နိုင်လို့ဆိုတာတောင်းမှန်ပြောကြတောင်းလို့ဒါကြောင့်ဘုရားနဲ့ပြောရသေးတာဓမ္မလို့ဘယ်နည်းနဲ့မှသူစစ်တမ်းမှန်နိုင်လို့ဆိုတာသိကြပါဘုဒ္ဓဘာသာကနေတောင်းလို့ဒါကြောင့်ဒုတိယဘက်ကိုဒုတိယဘက်ကိုရှင်းရတာလို့ပါကြမ်းပြုလို့ပါဘုရားနာတဲ့ဘုရားဓမ္မကိုကြည့်ရွေးချယ်တော့မယ်ဆိုတော့ဘုရားစာရင်ရွေးချယ်တာပဲမှန်ပါဘူးဘုရားစာရင်ဘုရားဓမ္မကိုသူဟောခဲ့တာတွေကဟောခဲ့တဲ့အတိတ်ဘဝနဲ့သူဟာဒီတမျိုးဒီမျိုးပုဂ္ဂိုလ်ရွေးတော့မယ်ဆိုတော့ဒီဘဝစစ်တမ်းဝင်တဲ့ပုဂ္ဂိုလ်ဟုတ်ဟုတ်ဒီမျိုးဘုရားကရွေးတာမှန်ပါဘူးဒါကြောင့်ဒီစာရင်ကိုဒီဘုရားဓမ္မကိုမှတ်ပါလူကတော့ခန္ဓာတွေရတော့ပြန်ဝါရမကိုလောကတော်လို့ပြောလို့ဆိုမှဟောထားတယ်ယောဂပြုဆိုရှိတယ်လူကယူတယ်လို့ဝါရမကပုဂ္ဂိုလ်မှတ်လိုက်တာဟုတ်ပါဘူး။ဒါလည်းဒီလိုကနေပထမပုဂ္ဂိုလ်ကဝါရမကိုသေကံသာကံသက်သာကံအကြည့်ရှိကံပြင်းနာတယ်လေဒီဝေဒနာကိုစဉ်းစားမှဝေဒနာကိုရတာပြင်ပါလေမှန်ပါဘူး။ပြင်းနေလားမျက်နှာမှာဝေဒနာတွေကသေကံသာကံပြင်းလို့ဆိုရင်မပြည့်ဘူးဖြစ်ဖြစ်ဒီဝေဒနာကမဖြစ်တော့ဘူးလေတဲ့။ဘုရားကမှလည်းသူကသင်္ခါရမှာတက်တယ်။မှန်ပါဘူး။ဘုံကံတော်ဝေဒနာကိုရတော့သူမျိုးဘုရားကလည်းမှတ်လိုက်တာပေါ့။သေကံဝါကံသက်သာကံပြေးလာတော့မှန်ပါဘူး။သေကံဝါကံသက်သာကံမပြေးတော့တော့တက်တယ်။အဲ့မှမတင်နိုင်ဘူးဆိုတော့သူကသေလို့ရယ်သက်သာလို့ရယ်အပြည့်စုံလို့ရယ်ဆိုတာပေါ်ပြ။အဲ့တော့သူမျိုးသိကြတာသူပါပါ။အဲ့တော့ကဘုရားကိုယ်ကဥပမာလို့မှတ်ပါတယ်။ဥပမေဝါဆိုတာဘုန်းကြီးဝါရမတွေရှင်းပြကြတာတော့မှာရှင်းနာမပုဂ္ဂိုလ်အားတော့ရှင်းဝါရမတွေခန္ဓာကိုယ်ကိုအာလင်းကြရနာတဲ့ပုဂ္ဂိုလ်တွေကယောဂတွေယူတဲ့ဆိုတာတော့ရှင်းသွားနော်ရှင်းနာမယောဂတွေနဲ့ပုဂ္ဂိုလ်ကိုသိတဲ့ပုဂ္ဂိုလ်ကတော့ရှင်းဝါရမတွေဒီကောဘုရားကိုရရှိရပြီဖြစ်တယ်ဘုရားကြီးကလည်းနာရပြီဖြစ်တယ်သူဒီခန္ဓာယောဂသုံးရမိစ္ဆာနာဘုရားခန္ဓာသုံးယောက်မိတာလဲသူကဆရာမတ်ပါရဝရမတို့ဒီကယနေ့မှစသည်သုံးရဒရားနာတဲ့ပုဂ္ဂိုလ်ဘိုးဘေသောကရဲဆိုတာကိုရံရည်ကြည့်တာကိုရံတရားနာပြီးကိုရံစစ်ကောင်းဝင်တယ်ဆိုလို့ရှိရင်ကိုယ့်အလိုသုံးယောက်ကိုစပြီးတော့မှကိုယ်လုံးလုံးနဲ့တဘောကိုကျင့်လို့ဘုရားကဒီပုဂ္ဂိုလ်တွေကဝေဖန်နာမဘုရားတို့ပေါ်တဲ့ဒီစိတ်နာဘာမကစံလာတယ်နော်ကျင့်နာမှာပုဂ္ဂိုလ်ကတော့ဘုရားကိုပြုဖြစ်စေဘုရားကနာရကိုဖြစ်စေဘုန်းကြီးကဝါရမရယ်ဘုံင်းကမှသူ့ခန္ဓာယောဂမပြောက်တော့ဘူးမှန်ပါဆက်ပြီးဦးကနာရပြအောင်ပါတပည့်ကြပါအဲ့ဒါကျင့်နာမှာပုဂ္ဂိုလ်တပည့်ကြကျင့်နာမှာယောဂတရားချင်းဘုရားကဝန်တတ်တာဘုန်းကြီးတို့ဘုရားကိုပြုတဲ့ပုဂ္ဂိုလ်ကြီးကိုသူ့ရနာကြတာကသူ့ရဝန်ပြရလို့ပြီးတော့ဘုရားကိုယ်တော်ကလည်းဒီကဒီကဟောတဲ့ဒီကနာကနာလို့ဒီကဒီကကသံဃာယောဂမပြောဘူးသဘောပါအဲညာညာမှာပုဂ္ဂိုလ်ကတော့ဘုရားကဇံကြရဏကြီးနဲ့ဘယ်လိုဖြစ်ပြရလဲဖြစ်ဖြစ်ဘုရားကတော့နာရဘူးဖြစ်ဖြစ်ဒီကတော့ဘုရားကတော့မဖူးပြရခြင်းမျိုးဘုရားကဖူးပြရလို့ဖြစ်ဖြစ်မဖူးပြရလို့ဖြစ်ဖြစ်ဘုရားကနာရဘူးဖြစ်ဖြစ်မနာရဘူးဖြစ်ဖြစ်ဒီကွာကျောင်းရပါလိမ့်မယ်။ကျောင်းသုံးဆောင်တဲ့ပုဂ္ဂိုလ်ကတော့ဒါရမရယ်။ဒီကောင်တွေကသက်သာကောင်းတွေမှာအပြည့်စုံကောင်းတွေမှာဒီရောကမပြောင်းနဲ့လို့ဥပမာလုံးကပြောလို့
这是我说你说的那里的你知道吗我要去做不能要去做不打的那里有救妈妈你说的这样的那样的妈不看到有的在这里没看到我不要讲了我不要讲了我要讲了真的吗都是我的原来就是我的妈妈就是我的当你们两个都是我的原来就是我的妈妈就是我的妈妈就是我的妈妈我的妈妈就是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 我的都拿到这个外面都拿到这个一个妈妈的我要找到那个地方嘛后边的这个东西地方嘛就等我那么你要到那个地方第二个地方在家上一起工作妈妈这不怕呀大公民的这个地方妈妈阿伦地方那个不苦的哎呦我们家里先买的外面买的原来吧云南的不够吃了去为啥我不留好好娘的云南的不够为啥我不留好好娘们要云南的不够而且为啥呢娘们要的不够去看看谁刚我拉下高我把他卖了就是刚才这样的不一样后来也为啥呢娘们要不留吃了去看你不过啊，你不啊，不看到有他教给我们后不拿不拿出来，这个人啊，不拿不出来，那一个病好，看到别人发炎，哎呀，那都是我教过吧，是不是？还有，这下别人别人是哪个来的？哎呀，哪个来的？不给教的，朋友教的嘛。这个是哪个？哪个？这个是新人哪个的？八零四的呀。你要去当什么叫你要去当的呢你知道把他把他妈不顾的将来把他们去有没有一样不想拿你的这个弟弟啊这句话的谁跟我刚才一些有没有意思弟弟家的谁的心情谁的妈的我必须跟这里去什么这里去谁的妈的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 谁当你家弟弟家不够了虽然不是人家不够的就是在叫他我们就是在看他在文明的没敢叫他的时候一直在不敢那位出来好的我的这叫哪里马人阿特云哪里哪里去了给我们这叫我知道了后来东南那个风就下来嘛不叫他的小朋友啊，过年讲的一个了，多少的好，没家呀，就是他们那里，一个嘛，就他们那里啊，不管哪个地方呢，他都有一个了，完了。小朋友就是说，啊，过年讲，初三、初四、啊，必须搞那些，他们那里一个，他那些都，都叫年年没长大。还有，都在哪里啊？都在这过那么老，人家家那里，哪来的钱？哎呦！谁当老公的？谁在叫？哪里的话啊？谁当人？都看看对面，这里边儿都没人出来，没人拿我那东西出来，没干，哪人好的出来叫？都下来，哪去了人对？怎么叫？那天，我第二天那个在那嘛的，最好不要再看见了。哪里的他妈都不要再听，他妈都不要红红的，不要红的看。一个要不要嘛？听。什么叫？大部分都是听写在看的，听的。家里人呢，我的，我他妈的为啥呀？不然他妈不读书的为啥？你看，你我这里的天呢，就是这个地方哪样哪样怎么样？你不读的话，听的话他妈怎么办了？你不读，二个人你不读出来了，对吧？二个人你不读了，当然把弟弟也不读了，嗯。一个人来了那里，那个人来了来了的，然后给你们的思想大家自己先提过回去，是不是？真的，真的，兄弟，他妈都住在那里，住在那里，我爸爸不，他们那里睡着去，不是啊，后来就是那个人家在那里拿了大屋，主要就是我，主要的这个工作嘛，
အခုတော့ဒီလိုသွားတိုင်းပါပါသိက္ခာပုဒ်ကြရဆရာရှိတယ်မပေါ်ဘူးဘုရားရှိတဲ့ကပေါ်တာလို့ဒီလိုသူတို့ဆိုင်ကသူတို့ပေါ်တော့ကသူတို့သိကြဘူးလို့မောင်မင်းကပြောတာကျန်တဲ့သူကမဟုတ်တာမဟုတ်တဲ့ပုဂ္ဂိုလ်တွေကလည်းဘုရားလက်ထက်ကပုံနေပါဘူးအခုကျန်နေတဲ့ဒါဝင်ကတွေကသုံးပြီးလို့ဒီပန်းကိုဖြတ်လိုက်ဘယ်လိုမှမကောင်းပါလို့ငရုံးနဲ့မေးလို့ပြင်ဆိုသိက္ခာကိုခင်ဗျားတို့ပြောရတယ်ခင်ဗျားတို့ပြောတယ်ကတော့နားမလို့အခုညီပြောလို့ရတာကြနာရီဒီကရလာတဲ့တွေ့တော့ဒီလူမမကတတ္တရလူမမကတော့ဒကာရမတို့သိဆုံးသွားကြအပြည့်စုံအောင်ပြေးမှာလေခန္ဓာစက်သိမ်းနဲ့ရောဂါငြိမ်းတဲ့နိဗ္ဗာန်ကြောင်းဒါကြောင့်အာရုံတရားတွေကမှစိတ်လည်းမပါပါဘူးညှို့လည်းဘုရားလက်ထက်ကပုံသွားတယ်မရှိတော့စိတ်လည်းမပါဘူးမိစ္ဆာလည်းဘုရားလက်ထက်ကပုံသွားတယ်မပါတော့ဘူးဘုရားမှာကြားတယ်ဒါရမလို့ပြောသေးတာလဲဆိုတာသင်္ခါရသုံးသေးတာလဲဆိုတာခန္ဓာမှခင်ဗျားတို့တန်ခိုးရမှရှိတယ်ဒါပြန်သုံးဆိုလို့ချင်းဇာကမာကူကြီးခဏကသွေးကောင်းဓာတ်ကြောင်အပြည့်စုံကောင်းလို့မလို့ရငါတော့ဝေဒနာတွေလို့ရသွေးကောင်းဓာတ်ကြောင်အပြည့်စုံကောင်းတယ်အဲပြည့်စုံဆိုတာလို့ချင်းဒီဝေဒနာတွေဓမ္မတွေမတူဘူးလို့ဝေငါပြောရမှာဆိုတော့ခန္ဓာစားသိမြင်ရမှာလို့ပြောတာ။ဒါကြောင့်ဒီနေ့သာဒီအာရုံတွေကနိုင်ရတယ်ဓမ္မတွေရော။အော်ဒီလိုကြားလို့ရှင်ဆရာမကြီးကမဖြစ်ပါလားဆိုတော့ဒေသာဟော။မှန်ပါဘူး။ဆရာမကြီးကမဖြစ်ပါလားဆိုတော့ရှင်းရှင်းလင်းလင်းနဲ့ပြောလိုက်တာ။သဘောပါလား။မှန်ပါဘူး။ဒါဖြင့်ဘုဟုဟောဟာအော်ဒီသားနဲ့ဒီနေ့ရှင်းနေနေနဲ့လူလိုက်ကမ်းနဲ့ပြောလိုက်ကမ်းနဲ့မျိုးရုံနဲ့သစ္စာကြီးကသိလို့အကူအညီမရဘူးသူရင်အာလံတရားတွေကဓမ္မကိုမှတ်လိုက်ပါတော့အင်းဒီလိုနာကြောက်မှာမဟုတ်ပါဘူးကြောက်ပါနာရီတရားတွေကမဟုတ်ဘူးဓမ္မတွေကဝေဒနာပြအောင်လုပ်တော့ဆိုလို့ချင်းသိနေမှာမသိနိုင်ဘူးဆိုတာကောင်းကောင်းသိကြဒါဖြင့်ဝေဒနာဓမ္မကိုကြားနာပြီးဆရာကြီးတို့ကဆိုတော့ကျွန်တော်ရတဲ့သစ္စာကိုအင်းကိုစိတ်ကျင်းလိုက်ဆိုတော့အော်ဒီသတ္တမရလေးမိုက်ကြည့်ဆိုတာကတော်လေးတော့ပြောလို့ရရှိတာကိုနောက်တော့စောင့်နေတာလေအဟောတိကံဖြစ်တော့တယ်သဘောကျလားသူ့ကိုဒီဆရာကမလို့လို့မိုက်နေသေးတာကတော်လေးတော့ဈေးကရမှာအလုပ်ကိုလက်ကျင်းရတော့တယ်သဘောကျလားယခုကမသိမလို့ပါလို့လက်ကျင်းဒီကရကဲမိုက်နေမှုကိုဆိုတော့အကုန်ဒါကမှလေသစ္စာကြည့်တဲ့ရှင်နာစာပြီးကြက်ကျင်းရမယ်ဆိုတာကိုလည်းဆရာဘုန်းကြီးဆရာတော်မူကြတယ်ကုံတို့ကျေကျံလို့ကတော့ဒါကမှကျေဆွေတဲ့တိုင်းလိုက်မယ်ဆိုဒါမှမဟုတ်ကြတဲ့တတ္တရာဝိညာဉ်ကလည်းအဖြစ်လို့ပန်းလိုက်တယ်မှန်ပါဘူးဘယ်မှာကြာတတ္တရာဝိညာဉ်ရဲ့အဖြစ်နော်မှန်ပါဘူးသေကံတ္တရာကအပြည့်စုံကောင်းပြေးမှာဒီဝိညာဉ်ပြောင်းမှာမှန်ပါဘူးမျက်နှာကဒီကောင်းတွေ့တော့မှန်ပါဘူးအဲ့ဒါကြောင့်ကျွန်တော်တို့ကျန်တဲ့မောင်းနေကြတယ်။ရောင်းဝဲနဲ့မောင်းနေကြတယ်။တာယသမီးစီဝဲလိုက်ကြမောင်းနေကြတယ်။ကိုယ်ဝေဒနာကဒကာဓမ္မကိုသိကားကားကအပြည့်စုံအောင်လုပ်နေတယ်။မှန်ပါဘူး။ရှင်းရ။ကိုယ်ဝေဒနာကဘာလို့နေပါလို့။သိကားကားကအပြည့်စုံအောင်အကြည့်ကျလုံးနေတယ်ဆိုတာတော့ကြ။ကိုယ်အရကားပြောဆိုနေကြတဲ့သမီးနဲ့ဓမ္မရင်းနဲ့ကြိတ်ကြံနေကြလို့ရှိရင်ဒီသစ္စာသိဖို့အမှန်တန်သိရမှာလေ။မကင်းဘူးအဲ့ဒါဆရာကမသိရတာနဲ့ဒီလိုမှားပြီးဒကာဓမ္မလို့မသိတော့ဆင်းနဲ့ပြောရဆေးကောင်းကြည့်ရောက်ရတယ်ဝေဒနာကဆေးကောင်းပါကောင်းတက်တာကောင်းအခုစီကောင်းမသိတာနဲ့ကိုကျိုးနေရမနာဘူးအဲ့ဒါကဘုန်းကြီးဓမ္မကိုဒီကြည့်ရတော့မှစားလိုက်ကြတယ်နေဒီကျိုးနေလို့သူ့ကိုယ်ကလည်းနေတော့အော်ဒီသူ့ပုဂ္ဂိုလ်ကလည်းတော့မပါဘူးခါဘာကြောင့်သစ္စာဟောရတဲ့ဉာဏ်လားသူတော်ကြာဆောင်းတန်းနဲ့နားရခင်ဗျားတို့ပါတယ်ပါဘူးလားဒီကံရရကတည်းကအငယ်ရရှိတယ်အငယ်ရရမရှိဘူးဆိုတာဒီလိုဆိုရမှတ်တော့အော်ကိုယ်ရေးလို့ဆရာကတော့အကူအညီတော့မရှိဘူးစိတ်ကမစစ်ပါလားဆိုတာဒီကံမှတ်ပါဘူးဒီညာဘယ်ကကိုယ်ရလာကခင်ဗျားရလာမပြေဘူးနော်ဒီကံရရကဆရာကမရှိဘူးကောင်းလို့ရတယ်ပြတ်နမောနမောမပြတ်တယ်ဆိုတော့ကိုယ်က
လည်းနာမကျင်းနေတာလို့ရှင်းမှန်ပါဘူးမဖြစ်ဘူးလားလည်းနာမကျင်းနေတာလို့ရှင်းနေတော့ဒါကမှလို့ဩဒီကနေ့ကြီးရောကြောတယ်ကြားတာဟုတ်ရောကြောတယ်ဆိုတော့ဒီလိုမျိုးလာပြီလေကွာသဘောကျတယ်ဘယ်လိုပဲဆင်းရလို့ဒီကတိကံမျိုးနဲ့ကံမျိုးနဲ့ဟုတ်ကဲ့ဆန်းပါခိုင်းရတယ်သူကဘောပေါ်လာတဲ့ဝိညာဉ်နဲ့ဒီပြေသွားတယ်မှန်ပါဘူးသဘောကျတယ်သင်္ခါရလည်းမသေးတဲ့သင်္ခါရ ဒီကဘောကြည့်ရအောင်သင်္ခါရလည်းမသေးတဲ့သင်္ခါရကိုယ်ကမသာဘူးခန္ဓာကျန်တဲ့မသာရဲ့ဒီကြည့်အင်းဒါကမြတ်တော့ပြောပြီးကာလဝိညာဉ်ထုတ်ရပါလိမ့်မလို့နေတယ်ခန္ဓာကလည်းပေါ်လာမှန်ပါဘုရားဒါကြောင့်ခန္ဓာကလည်းရောဂါကြည့်ရှိတယ်ဆိုတာသဘောကျတယ်ခန္ဓာကမသာကြည့်ရှိတယ်ရောဂါကြည့်ရှိတယ်ဆိုတာဘာမှရှင်းတာပါဘုရားဒါကြောင့်ဒါကမှရောဂါခန္ဓာကြီးရှိတယ်ကြောက်ပြန် ဒေသင်္ဂါရကတောင်းဆိုင်ရဲ့ရှင်မဟုတ်ပါဘူး။ဘာကြောင့်ဆိုရင်ကြောင်းရတာလဲ။ဒီလိုရောဂါပါလာတယ်။ဒီလိုရောဂါပါလာတယ်။ဘုရားပြောသေးတယ်။ဘုရားကြောင်းရဲ့ဘုရားပြောင်းရဲ့မြေပါလေးရှိတယ်။မလာကြဘူး။မင်းတို့ကြောင့်ပါလာတယ်ဆိုတော့အကျိုးကရောဂါကြွား။မှန်ပါဘူး။သဘောကျ။ကြွား။ဒီကကြွားတယ်၊ဘက်ကကြွားတယ်။ဟမ်။မှန်ပါဘူး။ဒီဟောရကဘုရားအမှုတွေကနေဒီကရာကြောင်းမှုရှိကြလားလောက်ပဲတော့
的才能去怎么讲呀不交了就是啊为什么要从那个一定要抓了呀不要让那个人那个人来了看看人家人家去了你有了人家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 怎么讲？大兵，你在干嘛呢？大兵，你在那个时代怎么讲？谁讲的？谁讲？啊，就是讲的，是不？不讲好了的，是吧？不讲好了的，谁讲的？怎么讲？不讲哪个讲哪个？不讲那个，那个讲那个的，那个讲啥的？哎，人家在人家的这个身边。妈妈这个人不能也真的也不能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 也不他要的是自家嘛，六月份、六月份，我无聊讲了，反正就我公安讲了，记得就好。啊，不是这样的，我把你们那个不是这样的，是吧？不是。哦。他要的是那个自家嘛，六月份有哪些安排呢？那不买车的有没有？没买车的呢？主要人家是去年说的钱，六月份、六月份账号你们记得。啊，晓得。我讲呀，你现在有哪个人打扮？打扮的外人啊，他这个人打扮的，有哪个人有钱没有钱是不？这个叫思想的这个事业的事情。我讲呀，外人这个吧，外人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 有没有？外人家的外人啊，有，不过有地方的外人见没了，一个哪个思想哪个的，他们的哪个事情没了？朋友来了嘛？有不？你不要在那家里见见，他们那边个的，旅游的旅游城市，这个没有办法的。啊，你还有的谁呀？不叫不叫那叫什么？看见哪好了吧？说，不给那家里见见了，不给有的就是那边了吧？这个叫不给，对吧？这个不给有不叫的。你呀，到不了那家去，到不了那家去。当下继续的我跟我讲的继续的这样这样的继续的我讲的我跟你讲没有跟你讲那我跟你讲的我跟你讲继续的我讲那我跟你讲回来能够给你拿什么我跟你讲
那我们那边的，那第二个有，起码毛孩子有，家里都没事。那么，都没事，大家都行。有的有，毛孩子也会有，是吧？那么，怎么讲？哎，这下子这个，这个人啊，有，这下子没事。这下子呀，这下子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 ，
ဒီလိုမျိုးတွေကတော့
ဒီနေ့ကတော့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 
ဲ့ကိုယ်တိုင်နဲ့စဉ်းစားကြည့်ပါမယ်။နောက်ပါရဟန္တာတွေပြောရတာနံပါတ်3ကဆိုတဲ့သူကနံပါတ်3ကသေမကျလို့လေအရေးကောင်တဲ့ပုံနဲ့လမ်းကြည့်လိုက်။လေးပြန်ပြီးလေးရက်ပြန်လေးရက်ချင်းဆိုတာတကယ်ကမှသေးရဲ့တောင်းဖို့ပြီးနော်။အဲ့ဒါကြည့်ရမှာကလူပြောလို့ဒီလိုဆိုတော့ကောင်းလို့ရတယ်။ဒီအခုသေပါလာကောင်ကြည့်ရလို့ကြောက်သွားလို့ရှိရင်လေးရက်ပြန်လေးရက်ချင်းပါမေတ္တာလာမှာရအကုန်ဆက်သိမ့်ပါလေ။သဘောကျ။ဒါဖြင့်ရာဟဏတို့ဘုသေရှင်တွေဆိုတာချင်းယနေ့ကောင်းမှန်ကြည့်ပါလေ။ကိုယ်ကိုယ်ကိုယ်လည်းဝေဒနာတွေဆန်းမကြည့်ပါလေ။သေချာမရတော့ဝေဒနာတွေဆိုတာအိတ်ကံပါလေလို့ပဲသုံးဖို့ကြည့်ခဲ့တယ်။ရှင်းရဒီကောင်းကံများတို့အကြံဉာဏ်နဲ့ကံများတို့မေတ္တာဆိုင်ရာသဘောချင်းရှင်းတို့ပါလို့ဆိုရှိသေးတယ်ဆိုတဲ့ကြားရတဲ့သုံးနဲ့သုံးပါလေ။အဲ့ဒါကိုသူတို့ကဒါကဒါကသူများပြောကြမကြမ်းနဲ့ပြောနေကြပြီးသိနေတော့ယခုအစိုးရကဘုရားတော်ကလည်းဗာဠိတော်အစုကြီးကိုထုတ်ပြီးကြတာကသေသေးချာချာပြနေတော့ကရောဂါကြားကိုပုံထုတ်ပြီးကြတာကဘုရားမြတ်ကြီးသိနေရင်ရသေးတယ်ဆိုတာကလိုက်လာတာမှန်ပါဘူးသဘောကျရောဂါကြားကိုဒါကရောဂါကြားကိုပုံထုတ်ပြီးကြတာကကိုယ်ကလည်းဝေဒနာပဲဖြစ်ဖြစ်ပါလေသူမြင်နေလို့ရှိရင်ဒီခန္ဓာကြီးကဝေဒနာပြောင်းနေပါတယ်ဆိုတော့နိဗ္ဗာန်ရောက်နေပါတယ်လို့ပြောတယ်။ရှင်းပြ။အဲဒီလောက်တောင်ရေးခြင်းရဲ့ဒီကဖြစ်နေလို့ခင်ဗျားတို့အယူတံနဲ့ပုံနဲ့သတ်မလိုက်ပါနဲ့ဆိုတာကိုနောက်မှပြသေးနေတော့ဆိုတော့ကောင်းလို့ရတယ်။ဟုတ်ပါဘူး။ရှင်းပြ။ဒါကြောင့်ဓမ္မတွေတရားရှိနေတာလားပုဂ္ဂိုလ်ရေးနေတာလားဆိုတာသိကြကြ။သိကြပါဘူး။တရားရှိရလားပုဂ္ဂိုလ်ရေးဘုရားရှင်ရဲ့ဒေဝနာနဲ့ဘုရားရှင်ရဲ့ဆုံးဖြတ်ချက်ဆိုင်နော်ကျင့်နာမှာပုဂ္ဂိုလ်လားဆိုတော့သာသနာ့ရင်းကျုံတယ်ခင်ဗျာသဘောကျသစ္စာဆောင်းနိုင်နေတာလားသိသဘောကျအဲ့တော့ကျင့်နာမှာပုဂ္ဂိုလ်လဲမဟုတ်ဘူးသဘောကျမြတ်နာမှာပုဂ္ဂိုလ်လားဆိုတော့ဘုရားကပြောပြီးတော့ဒီသိသွားမြတ်နာမှာပုဂ္ဂိုလ်လဲလို့ပြုလို့မပါရဲလို့ကြံလို့သောတာပတ္တိဖြစ်ဆိုတာချင်းယနေ့ဒီကံသေးပါ့။ဘာပုဂ္ဂိုလ်ပါ။သောတာပတ္တိသုံးနာပါလူမာဒီရာယနာကိုသိတော့ရတယ်ဆိုတဲ့လူမာ။ပြန်မလား။သုံးနာပါလူမာကပါတော့။သိတော့ရတယ်ဆိုတဲ့လူမာဆိုတာကသိကြပါဘူး။သိမကောင်းတဲ့သိမကြတာကိုသိရင်လည်းသိသေးလို့ပါတယ်။သူကမဖတ်ဘူးနော်။ဒီကံကကောင်းပြီးဒီကံကလည်းသိသေးတာပဲ။သေးသောဝါဒပြုစုကံသေးသောတ္တဇာကပြုစုကံရတယ်။ပြမှာပဲဆိုတော့ဒီဝါဒမှာဒါရဲ့အခုသစ္စာရည်ကြောသိမဲ့သစ္စာမြင်ရက်မဲ့ရည်ရည်ကိုသိတာတရားလို့ဆိုလို့ရှိရင်ခင်ဗျားတို့ကဘာနာတွေဖြစ်တဲ့အူရတ်တဲ့သဘောသေနာရတ်တဲ့သဘောသိတတ်တဲ့သဘောကသူပြောပါလိမ့်မယ်။သဘောကျ။ဒါပြန်အူနာတွေပြတ်တဲ့ဘုရားကသစ္စာကိုသိမှန်ပါဘုရားကိုပြတ်တဲ့သစ္စာကိုသိတယ်ဘုရားကဉာဏ်ကားကိုသိပါရဲ့ဒီဘုရားကဒါနပြုလိုက်ရင်နောက်ဘုရားနောက်ဘုရားဖြစ်လို့ဇမားလေးဖြစ်တယ်ဘုရားလည်းတော့အပြည့်အစုံပေါ်တယ်မဆိုရိုက်ဆိုရိုက်ပါဘူးခန္ဓာပြန်ပြေတာဒီကံကိုပြီးဟိုပြေဖို့ခန္ဓာရတယ်သဘောကျအဲဒီတော့ဆက်ကြည့်တယ်ဒီမှာတက်ကြည့်လက်ရှိကျင်းကသိဟိုမှာပြီးလို့ပြေပြီးမပြရဘူးအဲ့တော့သစ္စာနဲ့မဆိုင်သေးလို့ရှိရင်ပြန်အပြုလေးဆက်တော့မှန်ပါဘယ်နဲ့ပြန်သစ္စာသစ္စာမှာသစ္စာတရားကိုဒါကမှနှောင်းနှင်းရတယ်အပြုအစစ်ကိုမှတ်လိုက်မှန်ပါဒါကြောင့်အရေးကောင်တဲ့ပုံရလမ်းနဲ့လိုက်မဆိုးလိုက်ဘူးသိလို့ဆိုလို့ရှိရင်ဒါကမှလည်းသင်ရပါအဲ့နာလို့ဆိုမဆိုးဘူးဟုတ်ပါဘူးဟုတ်ပါဘူး
နာလို့ဆိုသိကြဆိုပြီးတော့သိပါဘူးဟုတ်တပည့်ကြတာဟုတ်လို့လဲနာလို့သိကြဆိုပြီးတော့အော်ဒါကဒီကရမလို့သစ္စာတရားမှတကားခင်ဗျားတို့ဥရက်တဲ့အနာကြီးသိရက်တဲ့အနာသိရက်တဲ့အနာကြီးတရားလက်တဲ့အနာကြီးကိုကြောက်ရင်းနဲ့နီးခြင်းဒါကလည်းမိစ္ဆာမျက်မှောက်ပြုတယ်မိစ္ဆာသစ္စာပြုတယ်မိစ္ဆာမှတော့ခင်ဗျားတို့ကိုယ်ရအားထားရမရှိတော့ဘူးဆိုတာယနေ့သုံးချက်ကြောက်မှန်ပါဘူးသဘောပါကြသမဏေကြီးမျိုးကြီးဆိုတော့ဇာကိုလည်းတရားတော်လည်းမျက်မှောက်များလူတွေဆိုတာကိုယ်ချက်ကရှင်းရဘယ်ဘက်ကိုရပါလဲမှန်ပါဘူးနမဘုရားမကြောက်ဘူးမကြောက်ဘူးဘာသာမှာရှိတာလားပြည့်တယ်ဒီအသေးလက်ပါဒါပေမဲ့အသေးလက်ဆိုမိစ္ဆာဘောအမတ္တဆိုတာမသေးရမှန်ဒီလိစ္ဆာဆိုတာကောင်းတယ်လို့ပြောတာအမတ္တဆိုတာပါမသေးရမှန်ဒီလိစ္ဆာဆိုတဲ့အဲ့ဒါသေရမှန်ပြည့်တဲ့ပုဂ္ဂိုလ်ရဲ့နေရာဌာနအရေးကောင်းတဲ့ဘုရားလမ်းလာခြင်းသေမသေးဝါမသေးဝဲနဲ့ဒကာဓမ္မသေတဲ့လမ်းပြန်မှာဒါကြောင့်ဒကာဓမ္မကမေတ္တာလိုက်တာဘုဒ္ဓဂါရနေတော့ပုဂ္ဂိုလ်တွေရေးလိုက်တော့အရှင်မရဘုရားရေးတာလားဆရာကရေးတာလားဆရာကရေးတော့သူရေးတာကြီးတော့ကိုယ်တော်ကြီးကတော့ရေးလိုက်တဲ့အခါကျတော့ကျန်ကိုယ်ကြီးသိနာဘဘုဂ္ဂိုလ်ကလည်းလုံးဝမပါကြောင်းသိချင်ပါဘူးသိနာဘဘုဂ္ဂိုလ်ကဘယ်နည်းမှသူကလည်းကျန်ဘုရားကိုလည်းမဖြစ်ပါဘူးသစ္စာပြန်သိနာပါဘူးသဘောကြ။ဘုရားပြရတာရတယ်သူမဖြစ်ပါဘူး။ဘာလို့လဲဆိုတော့ဒီမှာကသစ္စာကြောင့်ပြောတဲ့နာမ်လေ။သဘောကြ။ဒါကြောင့်ပထမပုဂ္ဂိုလ်မှလည်းဒီတရားကိုလည်းမလုပ်ပါဘူး။ဒုတိယပုဂ္ဂိုလ်ကလည်းအရိစ္ဆာကံဆိုတဲ့အဋ္ဌကိဉ္စီပုဂ္ဂိုလ်ဖြစ်နေတော့ဘုရားကအကုန်သိပြီ။နောက်ဝင်ရတယ်ဆိုပြီးတရားကသိတယ်ဒီကောဖြစ်တော့မပါရတာလေအခုခံနေကြည့်ရတဲ့ဒုက္ခမှန်ပါမကောင်းဘူးလားမှန်ပါကျမ်းပါလားဒါကြောင့်အခုကြားနေတဲ့ခန္ဓာကြီးကပြန်အော်ဘယ်နှနှစ်ဖက်နင်းနေတာလဲမှန်ပါတဘောကြသေတဲ့ခန္ဓာလဲသိနေတာမှန်ပါသေခြင်းရောက်နေသေတဲ့ခန္ဓာလဲသိနေတာဒီနဲ့ခန္ဓာလဲသိနေတာသေခြင်းရောက်တာဒါကြောင့်ဖြစ်တော့ဟာသေအမြဲတမ်းပြောတဲ့မိစ္ဆာကိုရောက်ဖို့လှုပ်ကြည့်ကြတယ်ဖြင့်သေးတယ်ဆိုတော့ဘုရားကြီးကြာသေးတယ်ဘုရားကြီးတောက်ပေါ်လာမှန်ပါရင်းကြည့်လားမှန်ပါအဲ့လိုဆိုတော့ဘုန်းကြီးကတည်းကဟောရပြန်တော့ခင်ဗျားတို့ကြားလို့ဆိုလို့ဖြင့်သေးဆိုတာကဘာကမှလို့အမြင့်နဲ့တော့ကိုယ်အောင်ပိုက်မှသာရင်လည်းသေတခုပြမှန်ပါအဲ့လိုခင်ဗျားတို့ကလည်းသေတယ်ကြည့်ကုန်ကြတော့သေတောက်ကနားမြင်လို့သဘောကြားသေတာကိုမြင်နေရမှာကြောက်ဖြစ်ကြောက်ဖြစ်လို့ဒီမလောက်တဲ့တောက်ဆင်းနေကျင်တဲ့ဒုက္ခဖြစ်ဒီအရေးကောင်တဲ့ပုံနဲ့လားမလောက်ရဘူးအဲ့ဒါကြောင့်တောက်ကျင်းတယ်လို့အောင်းလို့မနေနဲ့ကိုယ့်အတွက်ကိုကိုကြည့်ရကြတော့နေသေးတာကနေသေးတာမနေသေးတာနေရမှာလို့ဆိုလို့မရဘူးသဘောကြားနေသေးတာနေသေးတာကိုကျတော့ကြာတော့ပြောင်းတယ်မနေရတာကျုပ်လည်းမရလို့လည်းပြောနေတာ။နေရတာကနေရတာကျုပ်လည်းကြာခဲ့ပြီဆိုတာလည်းလုံးဝမနေရဘူးလို့ပြောကြတယ်။မပြောဘူးတော့။အာစိတ်တက်ကောင်းတာပဲဒီဝိညာဉ်ပြတ်တယ်။အချင်းကျော။အတိသေး။အချင်းကျော။အချင်းကျော။အချင်းကျော။ဒီစိတ်ကတိတ်ကျင်းတယ်လို့အောင်းနေတဲ့ခန္ဓာအမြင်ကြည့်ပြောတယ်။ဒါကြောင့်ဟာကြခန္ဓာမူကြီးပြောတယ်ဆိုတာကသဘောပါဒါဖြင့်ရာယနာလို့အခုပြောတဲ့ဆိုတာဝေဒနာပေါ်မှာပုဂ္ဂိုလ်ကိုသိတာလေသိတော့ကျင်းလို့ဒီကျင်းအချိန်ကကျန်တယ်လည်းမျိုးတယ်သိတော့ကျတော့ကျင်းမယ်ကျင်းရင်အရေးပုံလေးလမ်းကိုသူအပေါ်အားကြတယ်ဆိုရမယ်ဆိုတော့အမှန်ကန်တော်ကလည်းသူမှတ်ချက်တော့အောင်ပြောနေတယ်လို့ဖတ်လိုက်ချက်ပါမှန်ပါဒါဒီနေ့ကျင်တရားအတော်ကြီးဘုရားကြီးကအာမထုတ်ဖြစ်ပြီဆိုလို့ကျင်တာကိုလို့တော့ပြောရမယ်သေတော့ပြင်ပြီးကြာလာသေရလို့ကျင်တယ်သူစိတ်သေးတာကြောက်နေတယ်သူစိတ်ကအယူနဲ့ပြီးသွားမှန်ပါသူမလူစမ်းစားကြည့်တာအဲ့ဒါကြောင့်ဘုရားဓမ္မကိုဘုရားအပြတ်တက်ပြောနေတယ်တိုက်ကြံတယ်တိုက်ကြံနေတယ်ခင်ဗျားတို့ပြောနေတယ်မှန်ပါ
ခန္ဓာအပွားကိုကြည့်ပါပါပါဘာနဲ့ပဲလို့ကြည့်ရအာမေနပါဘုရားရာရီပဲကြည့်ရမြေကြီးကလည်းမြေကြီးလို့သူများတွေချက်ချက်ကြည့်ရလို့ရပါပါဘုရားကလည်းမြေရမှာတော့မပြောတော့ဘူးဒါပေမဲ့သိတော့ကြည့်ရတယ်ဒါပေမဲ့ဒီလိုမှာကြီးကားရဲ့ရှင်ဒီဘောကတော့မပြောတော့ဘူးလေဒီရမြေရောက်ပါပါဘုရားကလည်းရှင်ဒီကြံနေတဲ့ဘုရားမပြောတော့ဘူးဘုရားကလည်းရှင်ဒီကြံနေတဲ့ဘုရားမပြောတော့ဘူးမပြောတော့ဘူးအဲ့ဒါကြောင့်သဘောတရားကိုကျေရတာလည်းလုပ်ထားတာလည်းတော့ဘုရားကဆန္ဒပြခန္ဓာချင်းအယုဒ္ဓတာပြန်ကြတယ်။ဒါကြောင့်လည်းဘုရားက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 ဘု
ရင်ကိုကြောင့်ကိုကလည်းနိုင်ရတာနံပါတ်1ဟုတ်ကြရတာသစ္စာဟောရတဲ့ဆရာနဲ့သွားကြည့်ကြည့်ရအဲ့ဒါနံပါတ်1ကတရားလည်းမဟုတ်ပါဘူးဟောတတ်တဲ့နာမည်ကတော့တရားတော်မှာမပြောင်းနေတဲ့ဓမ္မတွေကရှင်းပြနေကြတယ်အားလုံးသိနေကြတယ်ဆိုတော့လည်းသိနေကြတော့နံပါတ်1ကပုံစံဘာနဲ့ဟုတ်ပါဟုတ်ပါနံပါတ်1လာလို့ပြောလို့ပြန်ပြောတယ်နံပါတ်1ကဘုရားလေးကပြောတယ်ဘုရားကနံပါတ်1ပုဂ္ဂိုလ်ကလူသိမ်းကြီးဘုရားကဥပဒေကြီးကိုတော့ဆက်တဲ့ဘုရားကိုပါမဆုံးဩဘုရားလေးနော်ဆိုနံပါတ်1ကျင်းကကျင်းပါဘုရားလေးဘုရားလေးနံပါတ်1ကတော့ရှင်ဘုရားကတော့သင်္ခါရရှိတဲ့ကိုယ်နဲ့ပြောတယ်ငါဘုရားကိုသိနေတဲ့ကိုယ်နဲ့ပြောရတာပေါ့ဘာကြာဒါပြန်ဒါကမှလေသစ္စာရှိတဲ့ဉာဏ်နဲ့သိမြင်ရတာလို့ရှင်ရှင်ဒီကံကြောသိမြင်တော့ကံရုပ်ပုံနဲ့လမ်းကိုရှင်ဒါကမှလေဘယ်မြင်မှာဘောရဲလို့ဆိုတာသူတို့သိတယ်ဘောကဒါသစ္စာကြီးကမဟုတ်ဘူးပါရိတော်ကိုဖတ်လိုက်ဆန်းပါပါရိတော်ပါရိတော်လို့ဆိုသဖြင့်ဘုရားရှင်ကလည်းကြည့်ရပြောတာများနဲ့ပြောတာကသူကိုယ်တိုင်နည်းနဲ့ပြောတယ်။ဟုတ်ကဲ့ပါ။အော်ဘုရားပါလို့ဘုရားတွေကပြောတာလို့ရှင်။ဟောဆရာကိုယ်တိုင်နည်းနဲ့ဟောတာပြောတာများနဲ့ပြောတာဟုတ်ပါမယ်။သူကပြောလို့ပြောတာလားလို့မေးတယ်။ဟုတ်ပါဘူး။ကိုယ်တိုင်မသိနဲ့ညာနဲ့ညာပြီးပြောတာ။ဟုတ်ပါမယ်။ပြောမှာ။ဒါကြောင့်ဘုရားကလည်းဒီကားလို့ရှင်ရှင်။နံပါတ်1ဆိုတာဘုရားရှင်ကလည်းကြည့်ရတာဒီကိုယ်တိုင်ဉာဏ်နဲ့ပြောတာသိလို့ဒါကြဘာမှဝေဒနာနဲ့နံပါတ်တစ်ခုဘယ်လိုဆုံးတဲ့အခါအဲနံပါတ်တစ်ခုဆိုတာဒကာဓမ္မလေဒီတိုင်းကိုပြောတာကဒီရက်ကပြောအခုဒီကူကအကျိုးကြီးပြောတာဒါကြောင့်ဒီလိုဒီဒါရီလေးဆိုတာလေဒီကအကျိုးကြီးကိုပုံထုတ်ပြီးကြလားသိကြပြီးတော့ဉာဏ်တရားအကျိုးကြီးကိုပြောမှသာကနေအသေးလို့ဆိုတော့ဝေနာကိုဖြစ်တော့နမယသိကြတယ်လေအဲဒီလိုပြောလိုက်ပြန်တော့လည်းသတ္တမဘုရားပြာပြာသလဲလုံးမှာမှန်ပါဘုရားဓမ္မတွေလည်းတော့ကြောက်ပါလားမှန်ပါဘုရားဟောဆရာဝိညာဉ်ဒုတိယနာကနာတော့ဆိုပြာပြာသလဲလုံးပါဘုရားဓမ္မတွေဘုရားအတန်းနဲ့လာနေတဲ့ဆရာခင်ဗျားတို့ကဒီကနေဒီပေါင်းရအကြီးကျယ်မရှာလို့ဆိုဖြစ်တော့မှန်ပါသူဟာဆိုတာကြီးကမဟုတ်ပေါ်ပါလားအသေးသေးသူကဒီမှာပြရအဲ့တော့ဒီကဥပ္ပယနေတယ်ဘယ်ကြောက်အကြောင်းနဲ့ဆောက်လိုက်တယ်တဲ့ငါကသူ့ကိုပြောတယ်သူကတောင်းပန်ပြီးတော့ကိုယ်ကိုယ်ကပေါ့ဒီမှာအကြောင်းနဲ့ဆိုတဲ့ဒီနည်းကဒါကတော့လက်ညှိုးတာတကယ်လားမသိဘူးဘယ်ကြောက်လက်ညှိုးတာတကယ်လားမသိတာသူကဟင်းဝေးလို့ခဏလေးဆိုပြီးကြလားသိတာပြလို့ညာမလုပ်ရတော့ဘူးဆိုတော့အကြောင်းနဲ့ပါတယ်ဘာလို့လဲ။ဒီနေ့အကြောင်းနဲ့ကံကြရလား။အဲ့ဒါကြောင့်ဓမ္မတွေအချိန်တိုင်းပြည့်ကြတဲ့အချိန်မှာအလျော်ကံကြမဆုံးတော့ကြနဲ့ဆိုတာယနေ့အများကြီးတော်တော်။ကျန်ရအချိန်တိုင်းနဲ့ကြတော့။ဘုနေရလေ။တပည့်ကြတာနေရကဘာလဲကြ။အဲဒီချိန်တိုင်းရတာနေရတယ်ဆိုလို့ရှိရင်ဓမ္မတွေကျန်ရတယ်ဖြစ်တယ်။ဒါကြောင့်သူကအနာရှိရတယ်မဟုတ်ရဲ့ပုဂ္ဂိုလ်။ဘုရားဘာလို့ပြန်လို့ဆိုရင်ကြောက်ကြအောင်လို့ပြည့်တဲ့ပုဂ္ဂိုလ်ဖြစ်ရ
ဘုရားရှင်ရဲ့ရှင်ရှုသဘောကြောင့်ရာရာပုဂ္ဂိုလ်ကို
ပါလုံးမယ်အမဲမိတ်ဆက်မယ်ဆိုတာသဘောကျသူသူရတဲ့ဆိုရင်သူခင်တဲ့ပုဂ္ဂိုလ်ကိုနှိပ်စက်တာတော့ခဏရကလေးဆိုလို့ပဲပြမလားပြပါဓမ္မတို့အခုနှိပ်စက်တဲ့ခြင်းကြောင့်ခင်ဗျားတို့ဘယ်ဆိုင်များအလားတူရှိပါလိမ့်မလဲဆိုတော့အခုတည်းကရှိရင်းချာဟာဘယ်လိုဆိုင်လဲအမှန်တရားကိုကြည့်ပါလားဒီကရမအခုလည်းကြည့်မနဲ့သမင်းကြည့်ပါကျေခန္ဓာကမဆိုင်ဘူးရှိကိုယ်လည်းရှိနေအောင်သမင်းရှားပါဆိုတော့သဘောကျရှားဘလုံးနဲ့နှိပ်စက်တယ်ဆိုတော့အခုလည်းသနာကမပါဘူးကျိုးတဲ့ဆိုင်ပါဒီလိုလည်းမှာလို့သူနိုင်သူနဲ့အများကြီးကြပါလို့ဆိုတာဆက်လက်ခိုင်းနေတယ်ဆိုတော့အာဏာတဲ့ဘုရားခန္ဓာမှာရှိပါတယ်ဒီလိုဆိုစဉ်းစားပါခင်ဗျားတို့ဒီကစဉ်းစားပါအာမရတဲ့အချိန်မှာဒုတိယကဖောက်ရင်ဆိုင်အာဏာကလေးကြောက်တယ်နဲ့နောက်ဆုံးသွားတယ်ခန္ဓာရောအာဏာကဘယ်တော့မှမရှိဘူးဓမ္မကျေရင်သူကျွေးနေကြတယ်မကျေဘူးခဏပြောတယ်ခေါင်းနဲ့ပေါင်းလို့ပြောကြတယ်ဒါကမှလည်းမဆွဲရဘူးလားပြုပါမယ်ဘလောက်တန်တန်သူရှားပါမယ်ရှားပြီးကြတာပြုတော့ပါမယ်ပတ်တာပါမယ်ဆိုခရရတဲ့ခင်ဗျားတို့ကအလေးနဲ့ပြုကြတာသဘောကျဘုရားရဲ့အလေးနဲ့ပြုသူကသာသူ့ရဲ့ကျိုးပြီးမှဆုံးတော့တော့မှကျန်တယ်ဉာဏ်ရတယ်မဲ့သူကလေသာခါကလည်းသံသေးတိုင်းတယ်မလဲလို့ရှင်ဒီလေနာနဲ့ကျောင်းမှာသွားလိုက်မှာဆိုခရရနှောင်းပါပဲသူ့ကိုဆက်ဆက်လိုက်ပါဦးဒါလည်းဒီအောင်လည်းမကြည့်ရဘူးလား။ဒါဖြင့်ခမည်းတော်ကလည်းမသိတော့သစ္စာမသိတော့နှိမ့်ဆက်တတ်တဲ့ဇာလို့မသိတာသစ္စာမသိဘူး။မှန်ပါ။ကျောင်းကနှိမ့်ဆက်တတ်တဲ့ဇာလို့မသိတာသစ္စာပါဘူး။ဒါကဒကာဓမ္မကသစ္စာချက်တယ်ဆိုတော့ပေါ်တယ်။ဟုတ်ပါဘူး။ကျင်းရလား။ခမည်းတော်ကလည်းဒီအောင်ပါသစ္စာ။ဘာလို့တက်တယ်လဲ။ညာတာမဖက်ငင်းနှိမ့်ဆက်တယ်ဒဂရမပေါ်ကြသံဃာခန္ဓာကဏ္ဍကြီးကပါသိတယ်သာသနာ့ဘာနည်းကဒုက္ခသစ္စာနဲ့နာမပေးရခင်တဲ့ပုဂ္ဂိုလ်နှိပ်စက်တာမခင်တဲ့ပုဂ္ဂိုလ်ကြတာခန္ဓာကိုရရရမရတဲ့ပုဂ္ဂိုလ်ကြတာနှိပ်စက်တဲ့ကယူဆသိင်းသွားတော့ဩဒီပုဂ္ဂိုလ်ကကျွန်းရင်းကလွတ်ကျန်သွားပြီလို့ဆိုနေတာအဲကျွန်းရင်းကလွတ်ကျန်သွားတယ်ဆိုတော့ယနေ့ကျွန်းရင်းကလွတ်တယ်ယနေ့ဆန်းပါမယ်ဆိုတော့ခင်ဗျားတို့မြင်ဖို့လိုသေးလားပေါ်ကြအလုံးမပါသေးပါဘူးတဲ့သစ္စာခင်ဗျားတို့မသိပေါ်ပြောနေတာပါပါကျဲမလားကျဲပါဘာပေါ်ပြောနေလဲသစ္စာဒါကြောင့်ဒီကံကြီးကဘာသစ္စာဒုက္ခဘာလို့ကတုံးသစ္စာဒါမဖက်အမြဲနေစေဘုရုနှိပ်စေတယ်ဆိုသူ့ကိုရထားတဲ့ပုဂ္ဂိုလ်ကိုနှိပ်စေတယ်။ဒီခန္ဓာငါးပါးကိုရထားတဲ့ပုဂ္ဂိုလ်ကိုကျဲမလား။အခုလည်းခင်ဗျားတို့ဒီခန္ဓာကြီးဆန်းပြီးကြလားအနောက်ဘက်ကရှိနေမှာလေ။သူ့ဆန်းပါလေ။သဘောကျ။ကျန်တဲ့ခါကျတော့သူ့ရှင်တဲ့ပုဂ္ဂိုလ်သူ့ပဲဆန်းပြန်မယ်ဆိုတာသဘောကျ။ဒါကတော့မှစံတရိပုဒ်ကညီးတာခင်ဗျားတို့ဘုံအမတန်မှငန်ထက်တဲ့ပုဂ္ဂိုလ်မို့ပြောနေတာနော်ဒီခန္ဓာကြီးရကဓမ္မကဒီဘဝသူ့ကိုသူ့ကလာသေးရအသေးခန္ဓာကြီးဆန်းပြီးနောက်အစံခန္ဓာပရိသေနေတာအစံခန္ဓာတောင်းနေတာပဲဒါတော့ပခုံးနဲ့ဝန်နဲ့ပြတ်သေးရသဘောပါကြအခုအသေးခန္ဓာကြီးဆန်းဒီမခန္ဓာကြီးဆန်းနေရဘူးဆန်းနေတယ်သူ့ကိုလည်းသေလုံးပါရဲ့တဲ့ပရိသေဆိုတဲ့ခန္ဓာငါးပါးနောက်ဆံပေါ်ဘူးဘယ်အဲ့ဒါဆက်ထားတာသဘောကျဒါပြန်ဒီကောခင်တဲ့ပုဂ္ဂိုလ်ကအလောင်းသမားဘုရားကိုလွတ်သိမလို့ဒီဘုရားကအလောင်းသမားလို့ဒီကြရတော့ဘောဆက်ခံဒီဘုရားလူသာနာတာနောက်ဘောပြိဿံသာနာတာအပေသာနာတာဒီကရမောဝေဆန်းနေတာဒါပေမဲ့ဘုရားရှိမှမရကြတော့ဘူးသူရှိနေလို့ရှင်သူဒီလားမရကြတော့ဆန်းပြီးကလာပြုစုနေရမှာလေသဘောကျဒါပေမဲ့ရဟန်းတို့ဘုရားကအလမဆိုသူ့မှာဧခန္ဓာနာကမင်းပါများလွတ်တတ်ကြလို့မျိုးလို့သူခင်တဲ့ပုဂ္ဂိုလ်ကိုညာတာမဲ့အမြဲနစ်စေတယ်အဲ့ဒါကျုပ်လို့ပဲပေါ်ကြဘယ်လိုများဆိုတော့ဥမှုတို့ပေါ်ကြလားသူခင်တဲ့ပုဂ္ဂိုလ်ကိုနှိပ်ကြမယ်သူတောင်းတဲ့ပုဂ္ဂိုလ်နှိပ်ကြမယ်သူတောင်းတဲ့ပုဂ္ဂိုလ်ကိုနှိပ်ကြမယ်ကျင်းကြဒါကဒကာဓမ္မကသစ္စာတရားဘုရားကသူမှလည်းဘုရားကလည်းဒါလို့သူလည်းဘုရားခင်ဗျားတို့ဓာတ်ပြီးသွားလို့အလုံးနဲ့တကွာပြီးသွားရင်ခင်ဗျားတို့ပတ်တာကကုန်ပြီ။မှန်ပါဘူး။တပည့်ရ။ဓာတ်ပြီးသေးတယ်တဲ့
်တဲ့တဲ့တဲ့ကိုကြားဖို့မှာဇွန်ဟုတ်တယ်လေကြပါနှုတ်ဆက်တာကဖြင့်သူ့ရဲ့နှုတ်ဆက်တာကလေးကဆောက်လို့ကမရသေးသဘောကျသူ့ရဲ့ဆောက်လို့ကမရဘူးဘာလို့အခုကောင်းကြတော့မရှိမဖြစ်စဉ်စစ်စင်ကောင်းခဏပုဂ္ဂိုလ်ကောင်းထုတ်ပြရသဘောကျဟုတ်ကဲ့ပါတယ်သူမင်းနိုင်မှုဆိုလို့ချင်းတကယ်ကြားရပြီဒကာဓမ္မတို့သူ့ခင်တဲ့ဘုရားယူပြရမှာပါဟုတ်ကဲ့ဒီနေရာတော့ကျုပ်မပြောနိုင်ဘူးဒီနေရာမှာဒီလိုချင်းနေအသက်ကြီးကြီးတဲ့ကိုယ်လေးကြီးတိုက်တယ်ဘုရားကျွတ်ပြပါရှင်သူ့ခင်တဲ့ဘုရားချက်ချင်းမစားဘူးဖြစ်ပြရမပြရဒါကနှုတ်ပြလိုက်တဲ့အဲမှာဖြင့်ကလေးကလေးနဲ့သူနဲ့ဟာဘုရားကျင်းကြံကြုံနေလို့ချင်းဘယ်နဲ့ရှိကြပါခန္ဓာ၅ပါးကကျင်းတာဒါကဓမ္မလို့ဘယ်လိုမှတ်ပါ့မလဲ။ဒါကလည်းဟောတော့ဒါကဓမ္မလို့တော်ပြီမဲ့များတော့မဲ့မင်းပြတဲ့ပြုကိုလည်းမလုပ်တော့ပါဘူး။မင်းကိုရကျင်တဲ့အခါနဲ့ကိုမတောင်းတော့ပါဘူးဆိုတော့ဒီမရှိသေးဘူး။ပြောပါဦး။မသေးဘူး။ဒီလိုခုလည်းတော့သူရကျင်တဲ့ပြုကိုလည်းသူတောင်းလို့ကနာမသေးဘူး။ဘယ်လိုရောက်ဒီပါလိမ့်လို့မလို့လဲသူကညာတာပဲအမြဲနှုတ်ဆက်တာသိမသိဘူးလားသိအရင်ကတော့မသိတဲ့ဝိဇ္ဇာကြောင့်ဒီခုဖြစ်ဒီလိုလို့လည်းဒါပေါ်လာပေါ်လာလို့ဒီလိုသိသွားတဲ့ပုဂ္ဂိုလ်ကျတော့ဒီကဝိဇ္ဇာကဝိဇ္ဇာဖြစ်တယ်သဘောကျဝိဇ္ဇာကဝိဇ္ဇာဖြစ်သွားတဲ့အခါဒီခန္ဓာငါးပါးဒုက္ခဒုစရိနှိမ့်ဆက်တဲ့နေရာပေါ်ပါဦးဒါဖြင့်ဒီဝိဇ္ဇာဖြစ်သွားတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ရောက်တာခန္ဓာလောကဒုစရတ္တကြီးကနေသုခောဒါကဓမ္မလေးဒီမြညာဟောရမှာသာဒီသစ္စာကဒီလေးချက်ရှိဆက်ဆက်ပြောနေတယ်လို့ဟောလေးချက်ရှိတဲ့အနက်ကသစ္စာကဘောတူကသတ္တဝါကိုညာတံပဲအမြဲနှိစ္စတာတစ်လုံးနဲ့ပြောနေတယ်လို့ဟောပါဘယ်ပြန်သင်္ကေတတော့ဆိုတော့ပြောလိမ့်နောက်တန်တာဘာပြောဆိုတာပြောလို့ဥပရိနာမတော့ဒီမှာဘလောက်နဲ့မပြီးသေးပါဘူးတရားဓမ္မလားဘလောက်နှိမ့်ချက်ရုံနဲ့ဘလောက်နှိမ့်ချက်တာသူ့ရုံညာမပြီးသေးပါဘူးသူပုံချက်နှိမ့်ချက်နောက်ဆက်ပုံချက်သူ့ရုံဆက်ပါဆက်ပါဘလောက်ကြည့်ကြည့်တရားဓမ္မဆိုသဘောကျတယ်ဒီခဏဘလောက်ဆိုးတယ်ဆိုတော့ပေါ်ကြသူပြုနှိမ့်ချက်ကြတယ်ဟိုးဒီကုသိုလ်ကြည့်တဲ့ပုံခန္ဓာရလို့တဲ့ခန္ဓာရကြံလို့ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ကိုနှိမ့်ချက်သဘောကျခန္ဓာစုတောင်းမှုတဲ့သနာပါသစ္စာမပြီးတဲ့အဝိဇ္ဇာကိုပေါ်လာဒီပုဂ္ဂိုလ်နှိမ့်ချက်ပါတဲ့ဒီတောင်းမှုတဲ့ပုဂ္ဂိုလ်ကနောက်သူ့ဝန်တန်းလာတဲ့သဘောကျသူ့ကျင်နေလားဖြစ်လားအဝိဇ္ဇာကရှိနေတဲ့ပုဂ္ဂိုလ်ကသူ့ကျင်နေဒီသင်္ခါရကုသိုလ်နဲ့တော့အော်ကုသိုလ်တောင်းလို့ဒီလိုလုပ်လို့ပြရတာတခါကျဒီသိက္ခာကျဉာဏ်နဲ့တော့ပါတယ်ဆိုတော့လွယ်တယ်တရားမဟုတ်လွယ်ပါဘူးအားလုံးကဓမ္မတွေဒီလိုရတယ်ဘုရားပြောတဲ့အချိန်အလုံးနဲ့တော့ပေါက်လို့ရှိတယ်ခဏလေးကခဏချင်းသက်သာနေတာတခါကျကိုးကြပါဦးမယ်တရားရှင်ကိုယ်နဲ့ဒီမဆက်ကြဘူးအားလုံးကဓမ္မတွေကြောက်ကြပါလေငါဆက်ကြတယ်နော်ငါဆက်ကြတော့ဆရာမကြောက်ဘူးလားကြောက်ပါဘူးအဲ့ဒါသွားကြည့်လိုက်တော့မကြည့်ပါနဲ့လားခင်ဗျားတို့ဘုန်းကြီးပြန်ကြရင်ဒါလည်းကြည့်ရပါပဲအာဒီဒုက္ခသစ္စာခန္ဓာကြီးဒုက္ခသစ္စာရယ်လို့ဉာဏ်ထဲမှာနှိမ့်ဆက်တဲ့တရားလို့ပိုင်းနေနေမသိဘူးထို့ခါမှာငါဖရာကုန်ဖြစ်ပြီသဘောကျလားဖရာကုန်ဖြစ်ပြီဒါကငါသဘောကျလားဒါကြီးသိစက်တတ်တဲ့တရားရဲ့ပြညာနဲ့မပေါ်လာသေးဘူးမပေါ်လာသေးပါဘူးထို့ခါမှာဖျားဖြစ်ပြီးအဝိဇ္ဇာမှမဟုတ်ဘူးဘုရားဖြစ်ပါတရားရောက်ဖြစ်မသိတော့ဘုရားဖြစ်နိုင်မှာဘုရားပြန်ပြီးဒီခန္ဓာနဲ့တော့ကပြန်ပေါ်ပါပေါ်လို့လားဘုရားကိုဖြစ်နိုင်လားဒါကြောင့်မဆက်ကြပါလားခင်ဗျားတို့ဒုက္ခကြီးငါတို့ဒုက္ခသစ္စာကိုပိုင်ပိုင်နေနေမသိဘူးသုခဖရားကြီးနတ်ကုံကဝန်မခံသေးဘူးဖရားမဖြစ်သေးဘူးကွာသဘောကျသိရလားဒုက္ခသစ္စာနှိမ့်ဆက်တတ်တဲ့ဘဝရဲ့လို့သူမသိသေးဘူးသုခမှာသူဟာငါဒီလူပင်ငါပြေနတ်ကုံကငါအလုံးစုံကုန်ပြီတဲ့ဖရားဖြစ်ပြီလို့ငါဘယ်တော့မှတောင်းတာသဘောကျဒါဖြင့်ဓမ္မ
အဲ့ဒါငါကလည်းမဟုတ်ပါဘူးကွာတဲ့နိုင်ဘူးကောင်ကလည်းဘုရားကိုသိစေတတ်တဲ့ဘုရားသူကြီးကတော့တောင်းနေနေမတူသေးတော့ဘူးသူဘယ်သူသောတာပန်မတူသေးဘူးဖလိုက်တာသောတာကံသူကသနာကံသူကသံသာသူကဘုရားဘာမှမဖြစ်ဘူးလို့မှတ်တာနာမလို့လို့ရှင်ဘုရားကဘာမှမဖြစ်ဘူးလို့မှတ်တယ်ကျေမလားဒါကြောင့်ဒီနေ့ကျောင်းဆက်ပြီးဒီကရမတို့ဆဲလနာကအလုံးကြီးရှိတယ်ဆိုတာလည်းပေါ်လာတယ်။ဘုရားတွေကဒီကရမတို့အချမ်းညာနာပပတူတူဒီကေမညာပုံညာရပါလေ။ဒါသူ့ဆက်တတ်တဲ့ဘုရားကိုဒီကေလမ်းပြီးတော့မှပြီးတော့သဘောကြလာပါလားဖြစ်။ဘင်္ဂါကဆိုတဲ့ဘုရားကလည်းပြည့်ပြည့်နဲ့ဘုရားကမပြည့်ပြည့်နဲ့ဘုရားသွားတယ်။ခန္ဓာကခန္ဓာပြောက်မဟုတ်တော့ဘူး။ဒီခါရတယ်ရမချုပ်ဘူးလားဒါကအဝိဇ္ဇာစိတ်သင်္ခါရစိတ်ဆိုကြအောင်ခန္ဓာချုပ်ပါတယ်ဒါတော့ဒုက္ခချုပ်ဘူးလားအဲ့ဒါကြောင့်ဒီခါရမဘုရားဆုံးနေတာကိုးကားလိုက်တာယုံကြတာဒါဒီဒုက္ခသစ္စာကိုသိစက်တတ်တဲ့ဘုရားရဲ့မသိသေးပါဘူးထိုကံသာဒီ30ပုံမှာဘုရားဖြစ်တယ်လို့မကြညာဘူးလေငါရင်မဟုတ်ဘူးလေသိပြရတယ်မကြညာဘူးဘုရားကမဖြစ်ဘူးလေသောတာပန်ဘောရဂံနာရံဆိုတော့ပြန်မလားဒါချင်းဘုရားတရားတော်မှာဒီတရားဟောတော်ရည်ကြည့်တဲ့တရားဖောက်ပါလားအလုံးစုံရည်ကြည့်တဲ့တရားပါလားဆိုတာနားလည်အောင်လည်းဖောက်တယ်လုံကြီးကြည့်ပြတယ်ပြန်မလားဒီလိုမှမဖြစ်လို့ချင်းဆိုတော့မှာကြာလာတယ်ပြန်မလားငါဘုရားရဲ့ဘုရားကအခုကပြရတာတရားတော်မှာသူကဒုက္ခဒုက္ခနှိစ္စတတ်တဲ့တရားရဲ့ဉာဏ်နဲ့မှပိုင်မနေနေကမသိဘူးနော်ဆိုတာမှာတဲ့ငါဘုရားပြတာလို့ပြောလို့ရှိရင်ဘာတဲ့ဒီလေဒီဓမ္မတွေတော့တယ်မှာသွားကြည့်လိုက်ဒီစကားပိုင်းမျိုးနဲ့ကြည့်ဘူးအယောသေးတယ်အမှန်မသိဘူးအဲ့ဒီစကားရဲ့ခင်ကြည့်ရတဲ့အခါမင်းမောနေရတယ်ရေတောက်ဖို့ငါရေထုတ်လာတယ်ဆိုရင်ရောပါအမှန်မသိနေတယ်အဲဒုက္ခဒုက္ခနှိစ္စတတ်တဲ့အဖြစ်ကိုမသိရင်နဲ့သူ့ကိုမမိုးဘဲနဲ့အဝိဇ္ဇာကဝိဇ္ဇာမဖြစ်ဘူး။တဏှာရောကအပ္ပံခါရဖြစ်နေမှာ။တဏှာရောဖြစ်နေမှာ။မဖြစ်ဘူးကဒီခန္ဓာကြီးရောဒီခန္ဓာကြီးရောနောက်ကမပေါ်ဘူး။ပေါ်ဒုက္ခဒုက္ခပြန်ပေါ်တယ်။နေနိဗ္ဗာန်ပေါ်တာဟုတ်ကဲ့။ဟုတ်ပါဘူး။ဘာလို့ဒါလဲ။အကျဉ်းကအဲ့ဒီဒုက္ခရနဲ့ရေထုတ်လာတယ်ဆိုတာဒီဒီဒီဒုက္ခငါအောက်ကိုထုတ်မသွားသေးဘူး။တခါကျဆိုရဲလို့ထုတ်မသွားသေးလို့ရှင်သူကဒုတိယနဲ့ရေထုတ်လာတာကိုမယုံဘူး။သူကဘုရားလို့တောင်းခံနေမယ်နဲ့။သောတာပန်လို့တောင်းခံနေတယ်။ဒါရဝါလို့တောင်းခံနေတယ်။အနာဂါယနဲ့လို့တောင်းခံနေတယ်။ဒါသစ္စာပိုင်းကိုပြောတယ်။ကိုယ်တော်ဟောတာ။သင်္ကြာလာရတာ။ဒါဖြင့်တကယ်တရားဖြစ်တာဘုရားပါလို့မလဲဆိုတော့ယနေ့ကောင်းကောင်းပြောပါမယ်။သစ္စာပြီးမှသောတာပန်ဖြစ်တယ်။သစ္စာပြီးမှဒါရဂါနာဂါယနာဘုရားဖြစ်မယ်။မမဟုတ်ဘူး။ဒါဖြင့်ဒကာရမကဒီပြောတာကငါဒီဝိဇ္ဇာဥဒ္ဒါပါလို့ဆိုတော့ဟောဒီအဝိဇ္ဇာကယခုဘဝမှာဒီခန္ဓာပြည့်တဲ့ဝိဇ္ဇာကိုကျက်တာခန္ဓာကိုနှိစ္စတတ်တဲ့တရားလို့ပြီးတာပါဆိုဒါမှဒီကထာရချက်ပြမလားပြမလားဒါရင်ဓရမလို့ဒီပြသေးသေးဆိုတဲ့တရားလို့ခင်ဗျားတို့ပတ်တယ်လမ်းကြောင်းပြောပြီဆိုတာကိုရှင်းပြပြမလားအကျဉ်းသာသစ္စာမသိသေးသူကဘုရားရဲ့တောင်းမခံသေးဆိုတာကမသိကြလားသစ္စာကံကကြာဘက်ကရေထုတ်လာတယ်မင်းမောတယ်မင်းမောဖို့မင်းမောခြင်းကြောင့်ငါကြာဘက်နေရေထုတ်လာတယ်ဆိုပြောမှာဒီလိုရနေရထုတ်လာရခြင်းဟုတ်ပြီလေသစ္စာမသိရင်လည်းငါဖျက်ဖြစ်ခဲ့တယ်သောတာပန်ငရကနာဂံဖြစ်ခဲ့တယ်ဆိုမယုံဘူးဒီလိုရနေရထုတ်လာတာသိကုန်မသိရဘူးသဘောပါဒါပြန်နှိစ္စတတ်တဲ့တရားကသိကံပြရသဘောပြဘယ်လိုသိရဒီကံကြီးကဘာလို့တော့ပါလဲဘယ်လိုနှိစ္စတတ်တယ်လို့မေးတော့သင်တဲ့ပုဂ္ဂိုလ်ကကံကြီးအလုံးမရှိသူကြီးပါရင်လည်းသင်္ခါပုဂ္ဂိုလ်နှိစ္စသဘောကြဘုရုနှိစ္စဒါကြောင့်သင်္ခါပုဂ္ဂိုလ်ဆိုတာသင်္ခါရသမုဒယသစ္စာနှိစ္စတတ်တာကဒုက္ခသစ္စာသဘောကြဒါကြောင့်ဘာရမလို့ရောက်ရတော့မှာသင်္ခါတောင်းမှုနေတဲ့ပုဂ္ဂိုလ်အဆင်ကျန်သဘောရှိတောင်းနေတာပဲဒါကိုမှတ်ကြ
အမှန်ယူလိုက်တဲ့သူချင်းတရားဓမ္မတို့အားလိုက်တဲ့သူချင်းဆိုတာဘုန်းကြီးကနေပါလေဦးနေရောက်ရမှာသူ့ကြုံခံရပါလေခန္ဓာငါးပါးကြုံခန္ဓာမိုင်းတစ်ပါးခံရသိရပါလေကျင်းကဘယ်လိုမှသိရဲဆိုတာပေါ်လာဘာကြောင့်ဘုရားကသစ္စာမရှိဘဲနဲ့မိစ္ဆာမရနိုင်ဘူးကွာဘုရားတရားဆရာသတ္တဝါမရနိုင်ဘူးကွာသတ္တဝါနာရဏနာရဏတာဆိုတာလုံးဝမဖြစ်နိုင်ပါဘူးကွာဆိုတာမင်းတို့သိလို့ဆရာဖတ်ပါမှန်ပါကျင်းလားကျင်းပါဒါကြောင့်ဘုရားတို့သိရမှတ်ထားတာလေအကုန်ကသစ္စာသစ္စာဒီမှာလည်းမှန်ပါကျင်းမလားကျင်းပါအဖြစ်ကဘာလဲဒီမှာလည်းသစ္စာကြည့်တဲ့ဉာဏ်ရမှာဆရာပြန်မှန်ပါသတ္တဝါနာရဏသစ္စာသစ္စာသိနေတဲ့ကြံနေတဲ့အော်နှိမ့်သက်တဲ့ခန္ဓာငါးပါးပါလားလို့ခင်ဗျားတို့သိနေတဲ့ကြံနေတဲ့ဆေဓမ္မကိုသိချင်းမသိတာဝိဇ္ဇာသိတာဝိဇ္ဇာမဲ့ဆန္ဒတယ်ဘုရားမဟုတ်ပါတော့သဘောကျသစ္စာမှန်ပါသိရပါတော့ဝိဇ္ဇာနဲ့ပြန်မပေါ်ဘူးလားဝိဇ္ဇာနဲ့ပြန်မတော့ဝိဇ္ဇာဥဒ္ဒဘာရီဆိုတော့ဘာလို့လဲမပေါ်မတိုက်ဟုတ်ပါဘူးအလောကောဥဒ္ဒဘာရီညာနာဥဒ္ဒဘာရီနည်းနည်းပေါ်ဟုတ်ပါဘူးဟာကိုယ်နဲ့ညာသူ့ကြွားဘူးကြွားလို့ဆိုတော့မဆက်ကြမှာပေါ့လားသိစိတ်သက်သာသူ့ကြွားဘာကြောင့်သူတော့မသိဘူးဘာကြောင့်လဲအော်ဒါကြောင့်ဒီလိုသေးသေးသက်သက်လို့ဓမ္မတွေမှတ်ပြီးနားနေကြလို့ရှင်းရှင်းခင်ဗျားတို့အတော့ချင်းပါသေးတယ်ဆိုတော့စိတ်ကိုပြန်ရမှာကိုမြန်သဘောကျဒီလိုလိုက်ကြည့်ရမယ်ကြည့်သေးတယ်ဘာလို့လဲဆိုတော့မြစ်ဆက်တတ်တာကသိပါတယ်သိပါတယ်တောင်းလေဘယ်လို